Samsung Galaxy A54 5G ပါcharger တော့တီးတန့်ပါဝင်လာခြင်းမရှိပါဘူး pre-order တင်နေဟိတ်ဆိုတော့ charger ရမှာပေါ့ Type C ဂျို Thin injector လေးပါပါမယ် A34 ပေါ့နော်ဒီနေ့ကဒါ A54 ဖောက်ပါ Infinity O display လို့ခေါ်တဲ့ pan show နဲ့လာမယ်50 megapixel travel camera IP67 ပါဝင်တာဖြစ်တဲ့အတွက်ဒါရေးစုခံမယ်Samsung A54 5G လေးရဲ့ back ကပါဒါနာပါသူက glossy finish ဖြစ်ပြီးတော့ပြောင်နဲ့တော့လုပ်ပေးထားတယ်ပေါ့ကျွန်တော်တို့ A34 တုန်းကတွေ့ခဲ့တာ mesh finish နဲ့အသုံးပြုနိုင်မှာဖြစ်တယ်ကင်မရာဘန်ကတော့ဒီ A54 5G လေးမှာနည်းနည်းလေးပိုထွက်တာတွေ့ရပါမယ်ကျွန်တော်ဒီဘက်ကအစိမ်းရောင်လေးကတော့ကျွန်တော်တို့ A54 လေးကနည်းနည်းလေးကင်မရာဘန်ပိုထွက်မယ်ဒီ A34 လေးကတော့အလောက်မထွက်ဘူးပေါ့နော်ကင်မရာလည်း A54 မှာပိုကောင်းနိုင်တယ်ပေါ့ပါဝင်တဲ့ကင်မရာတွေအနေနဲ့ကတော့50 megapixel main camera 12 megapixel ultra wide lens ရယ်5 megapixel macro camera ပါတယ်ဒီမှာကျတော့ flash mid လေးပါတယ်ပေါ့အထူးအနေနဲ့ 8.2 mm ပဲရှိပြီးတော့အလေးချိန်200 gram 9000 mAh battery ပါဝင်တယ်ဖွဲ့စည်းတိစောက်ပုံအားလုံးကကျွန်တော်တို့အရင်တွေးခဲ့တဲ့ A34 5G နဲ့ပုံစံနဲ့ပေါ့နော်ဒီ A54 5G မှာဆိုလဲအပေါ်မှာကျွန်တော်တို့ Sense Lock port ပါမယ် mic ပါမယ်ဒီမှာကျွန်တော်တို့ volume up down power button အောက်ဖက်မှာတော့ speaker တစ်လုံးနောက် type C port ပါမယ် mic ပါမယ်ဒီဘက်ဘေးကတော့လုံးဝပြောင်းလုပ်ပေးထားတယ်ရှေ့ဘက်မျက်နှာပြင်ကတော့ 6.4 inch super AMOLED display ကိုအသုံးပြုပေးထားပြီး 120Hz refresh rate support ပေးမှာဖြစ်တယ်လို့ကျွန်တော်တို့ peak brightness အနေနဲ့1000 nit အထိအသုံးပြုနိုင်အောင်ဖြစ်ပါတယ် SoC ကတော့ Samsung Exynos 1380ကိုအသုံးပြုပေးထားတာဖြစ်ပါတယ်အဲ့တော့ဒီ Exynos 1380ကဘယ်လောက်ထိကောင်းလာတော့ဒီ Dimensity 1083နဲ့ A34 5G နဲ့လည်းဘယ်လိုနေထားရှိတော့ကျွန်တော်တို့တက်ပြန်ပြီးတော့စမ်းပေးပါမယ်ချင်းနေ battery ထူတာလည်းအတူတူနီးပါပဲပေါ့နော်အဓိက A54 ကကျွန်တော်တို့ pan show လေးနဲ့ဖြစ်သွားတာမိုက်သွားတယ်ခဲတော့ကျွန်တော်တို့ဆက်လက်လေးလုပ်ကြည့်လိုက်အောင်ကျွန်တော်တို့ဖုန်းကတော့ super AMOLED သုံးထားတဲ့ Samsung display နဲ့အညီဒါအလွန်ကြည့်လို့ကောင်းတယ်ဆိုတဲ့အနေထားမှာရှိတယ် mirroring ဖုန်းတွေထဲမှာနောက်ဒီ peak brightness ဆိုတာကျွန်တော်3ပုံတစ်ပုံလောက်ပဲရှိသေးတယ်ပေါ့နော်ကျွန်တော်ဒီမှာတင်ပေးမယ်ပေါ့နော်1000 nit အထိရတာဆိုတော့တော်တော် brightness များတဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ် display ထဲမှာကျွန်တော်တို့ဒီမှာ motion smoothness မှာ adaptive ထားတဲ့ဟိတ်ဆိုရင်တော့ကျွန်တော်တို့ကသူကအလိုလျောက်ချိန်ကြည့်ပြီးတော့သုံးလို့ရမယ် standard ဆိုရင်တော့သူကကျွန်တော်16Hz နဲ့ပဲလုပ်မယ်ပေါ့အဲ့တော့ adaptive နဲ့ထားသုံးပေါ့သူကလိုရရင် 120Hz ဒါမှမဟုတ်မလိုရဘူးဆိုရင်လည်းသူ့ရဲ့ refresh rate ကိုအလိုလျောက်ချိန်ကြည့်ပေးမယ်နောက်ကျွန်တော်တို့ဒီ touch sensitivity ပါတယ်ပေါ့ကျွန်တော် gain ဆောတဲ့နေရာဘာညာမှာပို့ပြီးတော့ touch sensitivity ပိုကောင်းခြင်းနဲ့ဟိတ်ဆိုရင်ဒါ touch sensitivity လေးကိုသုံးပါအဲ့ဒါဖွင့်ပြီးတော့သုံးပေါ့နော် gain launcher ဘာညာတော့ကျွန်တော် A34 စမ်းခဲ့တော့လည်းပြပြခဲ့တယ်ပေါ့နော်ဒီ Samsung နေသုံးမဲ့ဟိတ်ဆိုရင်ဒီ gain launcher feature လေးပါတယ်ဒီကျွန်တော်တို့ဟို MIDI မှာတော့ gain turbo နဲ့တူတယ်ပေါ့အဲ့ကမိုးမှာကျွန်တော်တို့နှိပ်ပြီးတော့ gain booster မှာ setting တွေကျွန်တော်တို့ပြင်လို့ရတယ်ပေါ့နော် screenshot တွေလုပ်ချင်တာလား screen recorder တွေသုံးချင်တာလားကျွန်တော်တို့စိတ်ကြိုက်ဒီမှာချိန်ကြီးလို့ရပါတယ်အဲ့တော့တကယ်လို့ gain ဆော့မဲ့ဟိတ်ဆိုလဲဒီကောင်လေးကိုသုံးကြည့်ပါပါဝင်လာတဲ့ under display fingerprint ကလည်းတော်တော်လက်အလုပ်လုပ်တာကိုကျွန်တော်တို့တွေ့ရပါတယ် Samsung ဖြစ်တာနဲ့ဒီကျွန်တော်တို့ Google service တွေအားလုံးအလွယ်တကူအသုံးပြုနိုင်မှာဖြစ်တယ်လို့ကျွန်တော်တို့လုပ်ငန်းပိုင်းအတွက်သုံးဖို့အတွက်ဒီ call recording ပေါ့နော်အဓိကကျွန်တော်တို့ Samsung သုံးတဲ့ user တော်တော်များများဟာဒီသူ့ရဲ့ dialer မှာပါတဲ့ call recording ကအတန်ဖန်နေပါသေးလို့လည်းမအော်ဘဲနဲ့အဆင့်ပြည့်အသုံးပြုနိုင်တာကိုသဘောကျတယ်နောက်တစ်ချက်အနေနဲ့ဆိုရင်ဒါ Samsung ဖုန်းတွေမှာပဲပါတဲ့ exclusive feature လို့ပြောလို့ရတယ်ဒါကျွန်တော် video call တိုက်ရိုက်ခေါ်လို့ရတာလေတော်တော်များများသဘောကျကြတယ်ပေါ့နော်ဒါကတော့ဒါ Samsung သုံးတဲ့သူတွေအကြိုက်တွေ့သေးတဲ့အချက်နောက်တစ်ခုအနေနဲ့ကတော့ဒီဖုန်းမှာတော့ကျွန်တော်တို့သူ့ရဲ့ website မှာလည်းရေးထားတယ် Nightography ဆိုပြီးတော့ပါလာတယ် camera sensor တွေကဘယ်လောက်ထိအခြေအနေရှိတော့ကျွန်တော်တို့ဒီနေ့တော့ပါတဲ့ feature ပြပြီပေါ့နော်ဓာတ်ပုံတော့နည်းနည်းကျွန်တော်တို့ဆန်းရိုက်ပြီးတော့လဲတင်တော့ထည့်ပေးလိုက်ပါမယ်ဒီမိုးမှာဆိုရင်ကျွန်တော်တို့ဒါ pro move ပါမယ် pro video နောက် single take ပါမယ် night move ပါမယ် full ပါမယ် panorama ပါမယ် macro ပါမယ် super slow motion hyperlapse ပါမယ်နောက် video ကတော့ကျွန်တော်တို့ဒီကောင်းပါလဲultra steady move on လို့ရလို့သူက software ပိုင်းတက်နေဆိုလဲ VDIS လို့ခေါ်တဲ့ video image stabilization ကလည်း software ပိုင်းအနေနဲ့လည်းအထောက်အကူပေးထားတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ video ရိုက်မဲ့သူတွေအတွက်ဟိုပို့ပြီးတော့အဆင်ပြေသေးလိမ့်မယ်နောက် Full HD ဆိုရင်ကျွန်တော်တို့30 fps နောက်16 fps အများဆုံးထားရိုက်လို့ရတယ်နောက် 4K 30 fps လည်းရိုက်လို့ရတာကောင်းတယ်ရှေ့ selfie camera ကတော့32 megapixel selfie camera ပါတယ်ဒီ Full HD resolution ကိုကျွန်တော်တို့ 4K 30 fps ကိုရိုက်လို့ရတဲ့အတွက် resolution ကောင်းကောင်းနဲ့ရိုက်ချင်ရင်ဒါရှေ့ရောနောက်ကောနဲ့ရိုက်လို့ရတာကတော့တော်တော်အဆင်ပြေတယ်နောက်ထပ်ပါတဲ့ feature တော့ပုံမှန်ကျွန်တော်တို့ photo ပေါ့နော် photo move ပါမယ်
portrait ဘူးပါမယ်နောက် fan ကတော့ကျွန်တော် effect တွေမျက်နှာကိုတက်ရိုက်တဲ့ဟာပေါ့ AR shot ပုံစံမျိုးနဲ့တွားပြီးတော့ဆင်မယ်။ studio ထဲမှာရိုက်တဲ့ပုံတွေနမူနာကြည့်လို့ရအောင်ထည့်ပေးလိုက်တာပေါ့နော်။ဒီပုံတွေကိုရိုက်ကြည့်တဲ့အနေအထားတစ်ခုမှာဒီပုံတွေဒီ over saturate မရှိမဖြစ်ဖဲနဲ့အပြင်က color ထက်နည်းနည်းလေးပိုပြီးတော့ contrast များပြီး saturate နည်းနည်းလေးဖြစ်တဲ့ color ကိုပဲကျွန်တော်တို့ပေးတယ်။အရင်ကလို Samsung နဲ့ရိုက်ပြီးရင် color ကြီးတွေကအရင်ဘယ်လိုပြော over saturate ဖြစ်သွားတဲ့ပုံစံမဟုတ်တော့ဘဲနဲ့အပြင်ကနဲ့တော်တော်နီးစပ်တဲ့ပုံရိပ်တစ်ခုကိုရတယ်လို့ပဲအကျဉ်းအဖြစ်ပြောလို့ရတယ်။နောက်ကျွန်တော်သဘောကျတာတစ်ချက်ကဒါကျွန်တော်တို့ပုံမှန် selfie ကို against the light ရိုက်တာပေါ့နော်ဒီလိုရိုက်လိုက်မယ်ဟေးဆိုတာထွက်လာမယ်နေထားရိုက်လိုက်ပြီးရင်သူက processing ပြန်လုပ်ပြီးတော့မှဒီလိုပုံထွက်ပေးတာပေါ့နော်အဲ့တော့ဟို S23 တို့ S23 Ultra တို့မှာလိုပဲရိုက်ပြီးတာနဲ့ပုံကိုချက်ချင်းပေးရဆိုတာတဲ့image processing တစ်ခုပါပို့ပြီးတော့ပုံရိပ်တွေကိုပြင်ပြီးတော့မှပြန်ထုတ်ပေးတာပို့ပြီးသဘောကျစရာကောင်းတယ်ရိုက်လိုက်ပေါ့ဗျာဟိုပေါ်လာတဲ့ပုံကိုအကောင်းဆုံးပုံရိပ်ရအောင်ပြင်ပြီးထွက်ပေးမယ်ဆိုတဲ့အနေအထားမှာရှိတယ်သူပုံထွက်တွေကအဲ့တော့ Nightography အနေနဲ့လည်းပို့ပြီးတော့ A54 မှာထပ်ပို့ပြီးတော့မျှော်လင့်လို့ရနိုင်တယ်ပါတဲ့ကင်မရာတွေကတော့ဈေးလဲကွာတာဖြစ်တဲ့အတွက် A34 နဲ့ A54 ဆိုရင်တော့ A54 ရဲ့ကင်မရာဆက်ရက်ကပိုပြီးတော့ mic တယ်လို့ခံစားရတယ် Samsung နေမှာအခုနောက်ထပ် mic တာဒီ chain background ပေါ့နော်ဒါ background blur ကိုစိတ်ကြိုက်ချင်းလို့ရတယ်အရောင်ပေါ့နော်ဒါဆို color point ပေါ့နော် color point ဆိုတဲ့ဟာပေါ့ဟိုကိုရိုက်တဲ့ subject ကိုပဲ color လေးနဲ့ထားခဲ့လို့ရတယ်နောက်ကအဖြူမဲပေါ့နော်အဲ့ဒီ feature ကလည်းအဆင်ပြေတယ်အဲ့တော့ကိုယ့်ရဲ့ background တွေကိုလည်းရိုက်ပြီးမကြိုက်ရင်ကျွန်တော်စိတ်ကြိုက်ဒီလိုပြန်ပြီးတော့ chain လို့ရတာလေတော်တော်အဆင်ပြေတာကိုတွေ့ရပါတယ် since law ကတော့ high band since law ဖြစ်သွားပြီးတော့ကျွန်တော်တို့က single NAND ထည့်မယ်ဟိဆိုရင်တော့ memory card ထည့်လို့မရဘူး single card memory card ပေါ့နော်အဲ့လိုပုံစံမျိုးသွားရမယ်ဒါပေမဲ့ RAM 8256ဆိုရင်တော့မလိုပါဘူးပေါ့တကယ်တမ်း memory card ထည့်ဆိုင်ဖို့လဲ single duration သုံးမယ်ဆိုလဲအဆင်ပြေတယ်တော့ speaker field speaker ပေါ့ဗျာဒီမှာဒီရလဲလာမယ်ဒီရလဲလာမယ်ဒီနေ့နောက်ကျွန်တော်ဒီရလဲလာမယ်ဒီရလဲလာမယ်ကျွန်တော် A34 မှာရော A54 5G မှာရောသဘောကျတဲ့အချက်ကတော့သူ့ multimedia ဘိုင်းနဲ့ပတ်သက်ပြီးတော့တော်တော်ကိုသူ့ရဲ့ speaker က bass တန်ကောင်းကောင်းရပြီးနားထောင်လို့တော်တော်မိုက်တာကိုသိရပါတယ် Dolby Atmos လည်းကျွန်တော်ထည့်ပြီးတော့သုံးလို့ရတယ်အဲ့တော့အဲ့လို setting ထည့်ခြင်းရတကယ်လို့ဒီမဲ့အလွယ်တကူမပါဘူးဆိုရင်ကျွန်တော်တို့ကဒီမှာ plus sign လေးနဲ့Dolby Atmos ကိုဒီမှာထည့်သုံးလို့ရပါတယ်ပြရတော့ဟောဒီမှာတော့ Dolby Atmos ပေါ့နော်Dolby Atmos ဒီမှာဆွဲချလိုက်ပေါ့ okay အဲ့ဒါဆိုရပြီအဲ့တော့ကျွန်တော်တို့ Dolby Atmos လေး on ပြီးနားထောင်ရင်တော့ပိုကောင်းတဲ့အသံ quality ကိုပိုရနိုင်သေးရပေါ့နော်ကျွန်တော်တို့ခုနနားထောင်တာ original အတိုင်းပဲနားထောင်တာဆိုတော့ကျွန်တော်ဒီမှာ setting တွေ music လာ movie လာတာပြင်လို့ရသေးတယ် optimize auto ထားခြင်းလဲ auto ထားလို့ရတယ်ပေါ့နော်အဲ့ဒါ online ရုံပဲဝင်เนาะကျွန်တော် allow လုပ်လိုက်ပေါ့ Dolby Atmos ကို gaming မှာထည့်ခြင်းလဲဒီကောင်လေး on ပေးလိုက်ပေါ့နော်ဟိုတော့ကြ equalizer သုံးခြင်းလဲ equalizer ဒါပေါ့လား classic လား raw လားစိတ်ကြိုက်ကျွန်တော်ပြင်လို့ရသေးတယ်ဒါ Dolby Atmos သုံးတယ်shortcut မှာကျွန်တော် Dolby Atmos ထည့်ပြီးတော့ကျွန်တော်တို့ကလစ်လို့ရတယ်ပေါ့နော်ရုပ်ကလည်းအတူတူပဲပေါ့ဗျာရုပ်ကလည်းကျွန်တော်တို့ဘာမှမပြောရမှာတော့ဟုတ်လားmirroring ထဲမှာတော့ Super AMOLED ဆိုတာ display ဘိုင်းနဲ့ပတ်သက်ပြီးတော့ Samsung ကကိုပီတာကျွတ်ပီတာဆိုတာအားလုံးကြည့်ပြီးသားဖြစ်မှာပါအဲ့တော့ကျွန်တော်ဖိတ်ထုတ်မပြောတော့ဘူးquality result လေးအနေထားအနေငယ်ကြည့်လိုက်ပေါ့ကျွန်တော် right နဲ့တော့အဆုံးထိမတင်ရသေးဘူးเนาะနဲ
ကဲကျွန်တော်တို့ဒါ Samsung A34 နဲ့ A54 ရဲ့အတန်ကောရုပ်ထွက်ပိုင်း multimedia သုံးမှုအတွက်ကတော့နှစ်ခုလုံးဒီတော်အဆင်ပြေတဲ့ mic တွေဆိုတဲ့အနေအထားမှာရှိတယ်။နောက်အကျန်းခံမှမှုအတိုင်းရလဲဒါ IP67 ပါပြီးသားဗျာ။ဒီနှစ်ခုလုံးကကျွန်တော် A34 ကိုပဲဝယ် A54 ကိုပဲဝယ် multimedia ဘိုင်းအတွက်ကတော့လုံးဝစိတ်ချမ်းသာမှုအပြည့်ဖြစ်မှာလို့ဒါ security ဘိုင်းမှာပါတဲ့ under display fingerprint တို့ဒါ IP rating ပါဝင်တဲ့အတွက်ဒါတကြံတွင်း level height ဆိုလဲတက်ပုံထုတ်ရိုက်လို့ရတာဒါရေးစုခံတာတွေအတွက်ကတော့ကျွန်တော်တို့အဆင်ပြေတယ်မိုက်တယ်။နောက်ဒီကျွန်တော်တို့A54 လေးမှာတည်တာတခုက image processing ဘိုင်းနောက်ဒီ video ရိုက်တဲ့ဘိုင်းမှာတော့ဒီ A34 ထက်ပိုပြီးတော့အများကြီး processing ပိုမိုက်လာတာကိုတွေ့ရတယ်ဈေးလဲကွာတာဖြစ်တဲ့အတွက်ပေါ့နော်ဒါ megapixel ခဏထားပါတော့သူ image processing ဘိုင်းမှာ A54 မှာပို့ပြီးတော့သဘောကျစရာတွေ့တယ်ဆန်းရတဲ့အနေအထားတစ်ခုမှာ wire issue ရိုက်မယ် performance ဘိုင်းအနေနဲ့ကတော့ A54 ထိတက်ဖို့လိုလားမလိုလားတော့ကျွန်တော်တို့ A34 နဲ့ A54 မှာပါတဲ့ဒါ Exynos 1380နဲ့ Dimensity 1080နဲ့မှာဘယ်ကောင်ပို့ပြီးတော့ performance အနေထားမိုက်တော့ကျွန်တော်တို့ရှင်းပြီးတော့ဆန်းပြမယ် performance ကိုလည်းတခုရှိရတော့ A54 မှာပါတဲ့ Exynos 1380က5 nanometer ပဲဖြစ်တာအတွက်ကတော့ battery စားသုံးမှုပိုင်းမှာတော့ဒါ A34 ထက်ပိုပြီးတော့တက်တာလိမ့်မယ်ပေါ့နော် Dimensity 1080သုံးထားတဲ့ A34 ထက်ပိုပြီးတော့တက်တာလိမ့်မယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီ A54 လေးကိုunboxing လုပ်ပြီးတော့ first impression နေနဲ့ပြောရမယ်ဆိုရင်တော့A34 ပဲဖြစ်ဖြစ် A54 ပဲဖြစ်ဖြစ်ပေါ့နော်နှစ်ခုလုံးအနေထားမှာဒါပုံစံဒီဇိုင်းကာလာတွားထားတာဒါ S23 series မှာတွားထားတဲ့ပုံစံဒီဇိုင်းအနေထားနဲ့တွားဆင်တယ်အလေးချိန်အနေနဲ့ကတော့ဒီမဆိုးသလောက်လေးဒါ A54 လေးကနည်းနည်းလေးပို့ပြီးတော့လေးတာကိုတွေ့ရတယ်ကျန်တဲ့ build quality သားနာကတော့အတူတူပဲပေါ့နော်ဒါ rating ဘိုင်းကလည်း IP67 ပါတာနောက်ခလုတ်အထားတို့ပါညာအားလုံးအတူတူပဲဒါပေမဲ့ကိုက A54 ဘာလို့တက်ဝယ်တင်လဲဆိုတဲ့အနေထားတစ်ခုမှကျတော့စဉ်းစားတင်တာတော့ကျွန်တော်လောလောဆယ်နှစ်ခုကိုရှင်တဲ့အမြင်ခဏ unboxing လုပ်ပြီးမြင်တဲ့အမြင်ကပြောရရင် A54 မှာကင်မရာဘိုင်းပို့ပြီးတော့တိတိတသာ A34 ထက်ပို့ပြီးတော့ကောင်းလာတာကိုတွေ့ရတယ် performance ကတော့ကျွန်တော်ကိုယ်တိုင်လည်းမဆန်းနာသေးတာဖြစ်တဲ့အတွက်ကတော့မပြောတတ်သေးဘူးပေါ့နော်ကျန်တဲ့ multimedia ဘိုင်းကတော့34ပဲဝယ် A54 ဝယ်အဆင်ပြေပြေအသုံးပြုနိုင်မယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီ A54 unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်ခင်ဗျာအားလုံးဘိုင်ဘိုင်ပါ